ဒီအမျိုးသမီးဟာညတိုင်းအပြင်ထွက်လဲဖို့အတွက်သူမရဲ့တငယ်ချင်းဖြစ်သူကိုကတင်ပေါ်မှာသူမကိုစားဝင်အိတ်ခိုင်းပြီးလှည့်စားခဲ့ပါတယ်။သူမရဲ့တငယ်ချင်းကတင်ပေါ်လဲချလိုက်ရုံရှိသေးအမျိုးသားဖြစ်သူကအကျင့်ပါနေတဲ့အတိုင်းလှမ်းဖက်လိုက်တာကြောင့်လက်ဖြတ်ပြီးစောင်းနဲ့ခေါင်းမီးခြုံထားလိုက်ရပါတယ်။ကံကောင်းစွာနဲ့ပဲအမျိုးသားကဘာမှရိပ်မိမသွားခဲ့ပါဘူး။ပြင်ထွက်မဲ့အမျိုးသမီးကတော့ဆွဲမက်ဖွယ်ကောင်းတဲ့ကားဝင်ကြီးအစ်စ်လေးကိုဝတ်ဆင်ပြီးအောက်ထပ်မှာဆိုင်ကယ်နဲ့စောင့်နေတဲ့ချစ်သူစီကိုအမြန်ဆင်းသွားခဲ့ပါတယ်။သူတို့တယောက်ဟာတညလုံးပျော်ပါခဲ့ကြပြီးနောက်တနေ့မနက်ကျမှအိမ်ကိုခိုးကြောင်ခိုးဝက်ပြန်လာခဲ့တာပါအစားထိုးအိပ်ပေးခဲ့ရတဲ့တငယ်ချင်းကတော့တညလုံးမျက်စိမမိတ်ခဲ့ရတယ်လို့ဒီလိုမျိုးနေတိုင်းလိန်ညာနေရတာကိုမကြိုက်တော့တဲ့အတွက်နောက်ထပ်မလုပ်ပေးနိုင်တော့ဘူးလို့ညှင်းဆိုခဲ့ပါတယ်ဒါပေမဲ့အမျိုးသမီးဖြစ်သူကဒီညဟာနောက်ဆုံးအကြိမ်ဖြစ်ပြီးသူမအတွက်အကောင်းဆုံးစားတောက်ဆိုင်မှာချိန်ထားတာမို့လို့ကူညီပေးဖို့ထပ်မံတောင်းပန်ခဲ့တာကြောင့်တငယ်ချင်းဖြစ်သူကစိတ်ပျော့ပြီးထပ်မံကူညီပေးခဲ့ပါတယ်ညရောက်တဲ့အခါအစားထိုးအိပ်ပေးတဲ့တငယ်ချင်းကပင်ပန်းလုံးလို့အိပ်ပျော်သွားစဉ်အမျိုးသားကနိုးလာပြီးဘေးနာကသူဟာသူ့ဇနီးမဟုတ်မှန်ရိပ်မိသွားပါတယ်တငယ်ချင်းဖြစ်သူကလည်းအမှန်တိုင်းဖွင့်ပြောပြလိုက်ရပါတော့တယ်အမျိုးသားကဒေါသထွက်နေလုံးမှာပဲအပြင်ကနေဇနီးဖြစ်သူနဲ့နောက်ထပ်အမျိုးသားတစ်ယောက်ရေမောတန်တွေနဲ့အတူအိမ်ထဲကိုဝင်လာခဲ့ကြပါတယ်အမျိုးသားကအခန်းတကားဖွင့်ပြီးထွက်ကြည့်လိုက်တဲ့အခါသူ့ဇနီးကတခြားယောက်ျားတစ်ယောက်နဲ့ဖောက်ပြန်နေတာကိုမျက်ဝါးထင်ထင်မြင်လိုက်ရပါတယ်ဇနီးဖြစ်သူကလည်းမထူးဆက်ခင်းပြီးထိုယောက်ျားဒါနဲ့ပဲအတူနေတော့မယ်လို့ပြောခဲ့ပေမဲ့ထိုယောက်ျားကတော့သူဟာတခြားသူရဲ့အပိုင်ကိုလူရတာပဲဝါသနာပါတာလို့ပြောပြီးရေမောကထွက်ခွာသွားခဲ့ပါတယ်။အရာအလုံးဆုံးရှုံးသွားတဲ့အမျိုးသမီးကအမျိုးသားဖြစ်သူကိုဒူးထောက်တောင်းပန်ခဲ့ပေမဲ့အမျိုးသားကတော့သူမကိုအိမ်ပေါ်ကနေနှင်ချလိုက်ပါတော့တယ်။အားလုံးပြီးမှတငယ်ချင်းဖြစ်သူကအခန်းထဲကထွက်လာပြီးအမျိုးသားကိုတောင်းပန်ကထွက်သွားဖို့ပြင်တဲ့အခါအမျိုးသားကသူမကိုလှမ်းတားပြီးနေတိုင်းသူ့ဘေးနားမှာအဖော်ပြုတ်ပေးခဲ့တဲ့ဒီသစိမ်းမလေးကိုတေချာတိကျွမ်းခွင့်ရဖို့ကလှမ်းလိုက်ပါတော့တယ်။